လာပါရှင်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သတင်းမများကိုတိုက်ဖြတ်ခြင်း Miss Information Buster အစီအစဉ်ကနေကျမစန်းချိန်ကပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်ကောင်စီတပ်ဘုံကျဲတာကြောင့်ဦးလွင်ကိုလန့်နဲ့မန်းကျော်ညီတို့တေဆုံတယ်ဆိုတဲ့သတင်းအမှား PDF တွေကအိမ်ပြောင်းရွှေ့တဲ့မိသားစုတွေကိုဓမြတိုက်တယ်ဆိုတဲ့သတင်းသူအပြင်ကမ္ဘာဖလား World Cup 2022ဖွင့်ပွဲမှာအဆိုရရှက်ကီရာဖျော်ဖြေမယ်ဆိုတဲ့သတင်းအမှားတွေကြောင်းတင်ဆက်သွားမှာပါရှင်ပထမဆုံးတင်ဆက်မှာကတော့စစ်ကောင်စီတပ်ရဲ့ဘုံကျဲမှုကြောင့်ဦးလွင်ကိုလန့်နဲ့မန်းကျော်ညီတို့တေဆုံတယ်ဆိုတဲ့သတင်းအမှားအကြောင်းပါကရင်မျိုးသားအစည်းအရုံး KNU တပ်မဟာ6ထိန်းချုပ်နယ်မြေမှာရှိတဲ့မက်ဒါမိုင်းတွင်းကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တာကြောင့်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်နဲ့အေယာဝတီတိုင်းဝန်ကြီးချုပ်ဟောင်းမန်းကျော်ညီတို့တေဆုံတယ်လို့မှားယွင်းဝါဒဖြန့်ချိန်မှုတွေရှိနေပါတယ်စစ်ကောင်စီရဲ့ဝါဒဖြန့် Telegram Channel တွေမှာနိုဝင်ဘာ18ရက်ရက်စွဲနဲ့ KNU တပ်မဟာ6ဌာနချုပ်ဤမက်ဒါမိုင်းတွင်းတို့ဘုံကျဲခဲ့သည့်ဖြစ်စဉ်တွင် NLD အယဝရီတိုင်းဝင်ကြီးချုပ်ဟောင်းမန်းကျော်နီနှင့် NLD အမတ်ဟောင်းလွင်ကိုလက်တို့ပါတေဆုံးခဲ့သည်ဟု Spine CDMN Spine PDF များကသတင်းပို့လာဆိုပြီးတော့ရေးသားဖြန့်ဝေထားတာပါ။ဒါပြင် Facebook အကောင့်တချို့ကနေလည်းဒီသတင်းကိုဖြန့်ဝေခဲ့ပါသေးတယ်။ဒီသတင်းနဲ့ပတ်သက်လို့ Current Information Center KIC သတင်းဌာနကစစ်ကောင်စီမှ Jet Fighter လေယာဉ်ဖြင့်လာရောက်ဘုံကျဲချမှုကြောင့်လူ3ဦးသေဆုံးတယ်ဆိုပြီးနိုဝင်ဘာ16ရက်နေ့ကသတင်းတင်ဆက်ထားပါတယ် RFA သတင်းဌာနကလည်း KNU ဗဟိုပြောရေးဆိုခွင့်ရှိသူပရိုဆော်ဒေါနီနဲ့ဆက်သွယ်မေးမြန်းပြီးသတင်းတင်ဆက်ထားပါသေးတယ်ဒီသတင်းတင်ဆက်မှုနှစ်ခုစလုံးမှာဥလွင်ကိုလက်နဲ့မန်းကျော်ညီတို့သေဆုံးတယ်ဆိုတာမျိုးမပါရှိပါဘူး NUG ကာကွယ်ရေးဝန်ကြီးဌာနရဲ့ဒုတိယဝန်ကြီးဦးနိုင်ထူးအောင်ကလည်းဘုံကျဲချိန်ဝန်ကြီးရောအဘမန်းကျော်ညီရောဘုံကျဲတဲ့အထဲပါသွားတယ်ဆိုတာလုံးဝမှန်ကန်မှုမရှိပါဘူး။ဝင်ကြီးရောအဘရောဘေးအန္တရာယ်ကင်းရှင်းစွာနဲ့တာဝန်ထမ်းဆောင်နေပါတယ်လို့ဆိုပါတယ်။ဒါကြောင့်မိုင်းတွင်ဘုံကျဲတိုက်ခိုက်ခံရမှုဖြစ်စဉ်မှာဥလွင်ကိုလန့်နဲ့မန်းကျော်ညီတို့ကြဆုံးနေဆိုတာစစ်တပ်ထောက်ခံသူတွေဝါရဖြန့်နေတဲ့သတင်းအမှားတစ်ပုဒ်ဖြစ်ကြောင်းပါရှင်။ PDF ကိုကြောက်လို့အိမ်ပြောင်းရွှေ့နေတဲ့မိသားစုတွေကို PDF တွေကလမ်းမှာဆောင်ပြီးဓမြတိုက်တယ်ဆိုတဲ့သတင်းကိုစစ်ကောင်စီမီဒီယာတွေကဖြန့်ဝေနေပါတယ်။အဲ့ဒီသတင်းသူကိုစစ်တပ်ဝါရဖြန့် channel တစ်ခုဖြစ်တဲ့မိုင်းဝေကနေပြီးနိုဝင်ဘာ15ရက်နေ့မှာပုံတပုံနဲ့သူစတင်ဖြန့်ဝေခဲ့တာပါ PDF ရန်ကိုကြောက်လို့အိမ်ပြောင်းရွှေ့သည့်မိသားစုများအား PDF များမှလမ်းကြောင်းတွင်စောင့်ဆိုင်းကဓမြတိုက်ရွှေ25ကျပ်သားနဲ့ငွေသား30,000ခန့်ပါသွားကြောင်းနဲ့ရှင်မောင်းကိုခိုင်မင်းကိုလည်းတနက်တင်နဲ့ထုရိုက်သွားပြီးတွေ့ဥကောင်း5ချက်ချုပ်မျက်နှာဖူးရောင်ဒဏ်ရာရရှိခဲ့လို့ရေးသားထားတာပါဒီသတင်းသူမှာအသုံးပြုထားတဲ့ပုံဟာခင်ဦး Local Guerrilla Force Facebook Page ကနေပြီးမေလ1ရက်နေ့ကလေးကတင်ဆက်ထားတဲ့ပုံပါရွှေဘုံမြို့နယ်ခင်ဦးမြို့နယ်အဆက်မှာဖြတ်တန်းသွားလာနေတဲ့ရှင်တွေကို KUGF နဲ့နတ်ဆိုးပျောက်ကြားပါကဖာငါးမြင်းဆောင်မဟူရာကျွဲရိုင်းတို့ပူပေါင်းပြီးစစ်ဆေးနေတဲ့ပုံပဲဖြစ်ပါတယ်ဒါပြင်ဝါရပြတ်ရေးသားချက်မှာလည်းဘဲချိန်ဘဲနေရဆိုတာကိုအတိအကျမဖော်ပြထားပါဘူးဒါကြောင့် PDF တွေဓမြတိုက်တယ်ဆိုတဲ့သတင်းဟာမဟုတ်ပဲပုံဟောင်းကိုတုံးပြီးတော့လောက်ကျန်ဖန်တီးထားတဲ့သတင်းသူပဲဖြစ်ပါတယ်ရှင်။နောက်ဆုံးတစ်ခုကတော့ကမ္ဘာဖလားဖွင့်ပွဲမှာအဆိုရရှက်ကီရာဝင်ရောက်ဖျော်ဖြေမယ်ဆိုတဲ့သတင်းအမှားအကြောင်းပါ။နိုဝင်ဘာ15ရက်နေ့မှာမောင်ကောင်းရိတ်ဆိုတဲ့ Facebook အကောင့်ကနေ Walker Walker ရှက်ကီရာပြန်လာပြီလို့ဆိုထားပြီးကမ္ဘာဖလားဖွင့်ပွဲတချင်းဖြစ် Walker Walker တချင်းကိုပြန်ဆိုဖို့ FIFA ကရွေးချယ်လိုက်ကြောင်းရေးသားထားတာပါ။ဒီသတင်းအမှားကိုပြန်လည်မျှဝေသူ 8,000 ကျော်အထိရှိခဲ့ပါတယ်။အားကစားသတင်းတွေတင်တဲ့ Delic Sport News ဆိုတဲ့စာမျက်နှာမှာလဲ2022ကမ္ဘာဖလားတချင်းဖြစ်တဲ့ Better Together တချင်းကိုလူတွေမကြိုက်ကြလို့ Shakira ကိုဖိတ်ကြားခဲ့တာလို့ဖော်ပြပါတယ်။ဒီဖွင့်ပွဲမှာဖျော်ဖြေဖို့ Shakira ကိုကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ကဖိတ်ကြားခဲ့တာမှန်ပေမဲ့သူမအနေနဲ့ညှင်းဆိုခဲ့တယ်လို့ကမ္ဘာကျော်အားကစားသတင်း website ဖြစ်တဲ့ marca.com မှာရေးသားထားပါတယ်။ဒါပြင်ကမ္ဘာဖလားသတင်းနဲ့ပတ်သက်လို့မင်းစမရဲ့သတင်းဖော်ပြမှုမှာလည်းတိကျတဲ့အကြောင်းပြချက်မပေးဘဲကာတာမှာဖျော်ဖြေမှာမဟုတ်ဘူးလို့စပိန်သတင်းဌာနတွေကိုအဆိုရရှက်ကီရာရဲ့အဖွဲ့ကပြောခဲ့တဲ့အကြောင်းရေးသားထားပါတယ်။ဒါကြောင့်2022ခုနှစ်ကမ္ဘာဖလားဖွင့်ပွဲမှာရှက်ကီရာဝင်ရောက်ဖျော်ဖြေမယ်ဆိုတာသတင်းမှဖြစ်ကြောင်းတင်ပြလိုက်ရပါတယ်ရှင်။ဒီတစ်ပတ်ရဲ့သတင်းမှမြောက်တိုက်ဖြတ်ခြင်းစီစဉ်ကတော့ဒီလောက်ပါပဲ။
ကျမတို့အချက်လက်စစ်ဆေးသူတွေကိုကြည့်ရှုသူပရိသတ်တွေအနေနဲ့ကိုတွေ့ရှိထားတဲ့သတင်းမှားတွေကိုစစ်ဆေးဖို့ပေးပို့လို့ရပါတယ်။ပေးပို့ခြင်းနဲ့ဆိုရင်တော့ဒီ link လေးကနေပေးပို့လို့ရပါတယ်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။